ပရိသတ်တွေကိုပြန်လဲကြိုးဆိုလိုက်ပါရရှင်အခုတစ်ခါမှာဆိုရင်တော့သူအရွေးမခံရပါပေမဲ့ရွေးချယ်ခံရတဲ့တွေအတွက်ဝမ်းသာမိတယ်လို့ဖာမီနိုပြောဆိုခဲ့တဲ့ဆွေတဲ့တင်လေးကိုတင်ဆက်ပေးသွားပါမယ်ရှင် ဘရာဇီးလရွေးစဉ်အသင်းမှာရွေးချယ်ချက်မခံရဘဲကျန်ရင်းနေခဲ့တဲ့တိုက်စစ်မှုရောဘတ်တိုဖာမီနိုကသူ့ရဲ့လူမှုကွန်ရက်အကောင့်ကနေတဆင့်ရွေးချယ်ခံရတဲ့သူတွေအတွက်ဂုဏ်ပြုကြောင်းပြောဆိုလိုက်ပါတယ်။လီဗာပူးတိုက်စစ်မှုဟာကာတာကမ္ဘာဖလားအတွက်ဘရာဇီးနီးပြထီထီကအပိသက်28ဦးစင်းကိုကျင်ညာတဲ့အချိန်မှာချမ်းလက်ခံခဲ့ရသူပါ။ဒီရာဒီမှာလီဗာပူးသင်းအတွက်ချိန်ဆွမ်းပြကစားပြီးဂို
ကိုပုံမှန်သွင်းယူထားတဲ့ဖာမီနိုကိုရွေးချယ်ခြင်းမရှိခဲ့လို့ပရိသတ်တွေကြားမှာလည်းအမြင်မျိုးမျိုးကွဲပြားနေခဲ့တဲ့အဖြစ်ဖြစ်ခဲ့ရပါတယ်။ ဒါပေမဲ့လို့လည်းကာယကံရှင်ဖာမီနိုကတော့ကျွန်တော်ကိုအားပေးတဲ့ message တွေအတွက်အားလုံးကိုကျေးဇူးတင်ပါတယ်။ကမ္ဘာဖလားစွာကကစားသမားတိုင်းအတွက်ကျွန်တော်အတွက်အိမ်မက်တစ်ခုပါပဲ။ဘာမှကွဲပြားချင်တာမျိုးမရှိပါဘူး။မနေ့ကကျွန်တော်ဘဝမှာစိတ်ကူးထားသလိုအိမ်မက်ပြားသလိုမျိုးတော့မဖြစ်လာခဲ့ပါဘူး။ဒါပေမဲ့ပြန်ကြည့်မယ်ဆိုရင်တော့ဒီခွင့်ရေးကိုဖျားသခင်ကနှစ်ထောင်ဆယ်ရှစ်မှာကျွန်တော
င်ပြိုင်ရမယ်ပြိုင်ပွဲဖြစ်ရှိနေကြတာပါဒါပေမဲ့ကန်ဆွန်းစွာနဲ့ပဲဒီခွင့်ရေးကိုလက်လွတ်ခဲ့ရပြီးပြည်သက်အူအနေနဲ့သာအားပေးသွားတော့မှာဖြစ်ပါရဲ့ရှင်